ရာဦးရဲ့ပစ်စင်တော်အစီအစဉ်ကိုကြည့်ရှုနေကြတဲ့ပရိသတ်များအားလုံးမင်္ဂလာပါခင်ဗျာဒီနေ့အစီအစဉ်မှာတော့ eSchool ဆိုတဲ့ application ကိုထုတ်လုပ်ပြီးတော့စီးပွားရေးလုပ်နေတဲ့ Attach မြန်မာက CEO ဦးဖုံးပြည့်ဦးနဲ့တွေ့ဆုံမင်းမြတ်တော်ဖို့ရှိပါခင်ဗျာသူနဲ့တွေ့ဆုံပြီးတော့ဒီ application တွေစီးပွားရေးလုပ်နေတဲ့အခြေအနေဘယ်လိုရှိတယ်နောက်ဘယ်လို challenge ရှိတယ်ဆိုတော့မင်းမြတ်တော်မှာဖြစ်ပါတယ်ခင်ဗျာကျွန်တော်ကဖြိုးပေးပါခင်ဗျာမင်္ဂလာပါဟုတ်ကဲ့မင်္ဂလာအဲ့တော့ဒီကိုတို့ဒီ eSchool ပေါ့နော် application ကဟိုနှစ်နှစ်တော့ရှိပြီတော့ကျွန်တော်သိရပါတယ်အဲ့တော့ဒီမြန်မာပြည်မှာပေါ့နော်ဒီဖုန်းခုနောက်ပိုင်း mobile ဖုန်းတင်ချေလာတာပေါ့တင်ချေလာတော့ application ကိုဆွဲတဲ့တွေရှိလုတ်တဲ့တွေဖန်တီးတွေရှိဒါမဲ့အများစုကပေါ့နော်ဒီကိုလုပ်ငန်းသုံးတဲ့ application ဆွဲကြတာများတယ်ပေါ့နော်အခုချင်းစီးပွားအဖြစ် application ကိုလုတ်တာရောင်းတာပေါ့နော်ကိုဝင်ရောင်းတာမျိုးအသိမရှိဘူးအဲ့တော့အကိုကဒီ eSchool ကဒီကျောင်းနေပေါ့နော်အဲလို application တွေလုတ်တယ်အဲ့ဟာနေပေါ့ဟို business တကူနေတယ်ဘယ်နဲ့တည်ရအဲ့တော့ဒီပေါ့ဒီ eSchool ဆိုတဲ့ဟာလေးပေါ့နော် application တွေဘယ်လိုဖြစ်လာလဲနှစ်နှစ်သာအတွေ့အကြုံလေးကိုချက်အရင်ဆုံးပြောပြပါခင်ဗျာဟုတ်ကဲ့ eSchool application ကျွန်တော်တို့စဖြစ်လာတော့ကျွန်တော်တို့ထပ်ပြီးတော့ပထမတော့ကျွန်တော်တို့ဒီကိုပိုင်ပေါ့လေ web development software development ဟို company လေးကိုကျွန်တော်တို့ startup ပုံစံမျိုးလေးစလုပ်နေတယ်အချိန်မှပဲကျွန်တော် idea တခုရလာတယ်ပေါ့လေအဲကျွန်တော် product တခုကိုဖောက်မယ်ပေါ့ဖောက်မယ်ဆိုပြီး idea ရလာတယ်အဲအဲ့ဒီလိုဖြစ်လာတဲ့ပုံစံလည်းဘယ်လိုဖြစ်လာလဲဆိုတော့ကျွန်တော်ရှိမှာအရင်တော့ကတော့နီးပညာအဖြစ်ကအဲကျွန်တော်စားခဲ့တဲ့အချိန်တွေတုန်းကတော့ဒီနှောက်နေနေတဲ့အချိန်တွေပေါ့လေအဲ့မှာ telecom နေရောက်လာတယ်အဲသင်္ကတ်တွေဈေးပေါ်ပေါ်နေရလာတဲ့အချိန်ပေါ့အဲ့ဒီမှာ already တို့ telecom တို့အဲ့လိုမျိုး mpd တို့အဲ့လိုမျိုး telco တွေရှိလာတယ်အခုနောက်ပိုင်းကျမှလည်း mindset ရောက်လာပါဘော။အဲ့တဲလီကောလေးစလာတဲ့အချိန်မှာပဲကျွန်တော်တို့ဒီ startup တွေအားဒီလိုမျိုးအတူတူပေါက်ဖွာလာတဲ့ပုံစံလို့ပြောလို့ရပါဘော။အဲ့မှာကျွန်တော်တို့စခဲ့တုန်းကတော့ပထမ idea တွေရတော့အဲ့မှာ already လုပ်တယ်လေ။ idea ပေါက်ဆိုတဲ့ season လေးတစ်ခုရှိတယ်။အဲ့ season လေးတစ်ခုမှာကျွန်တော်တို့ကသွားပြီးတော့ကို idea ကိုပြောပြကြည့်ရပါလေ။ဒါပေမဲ့အဲ့တော့ကျွန်တော် startup တစ်ခုစနစ်တကျဘယ်လိုလုပ်အောင်လဲဆိုတော့ကျွန်တော်တို့ဘာမှမသိသေးဘူး။အဲ့ဒါကျွန်တော်တို့နီးပညာသမားတွေ software ရေးတက်တဲ့ဒါပဲရှိတယ် software ရေးတက်တဲ့ application ရေးတက်တဲ့ဒါပဲရှိတယ်အဲ့ဒီအချိန်မှာကျွန်တော်တို့ startup business ကိုဘယ်လိုစလုပ်ရလဲဆိုတော့အစလေးနည်းနည်းလေးသဘောပေါက်လာအဲ့မှာကျွန်တော်တကယ်တမ်းထဲထဲဝင်စပစ်တာတော့ eSchool ဆိုပြီးတော့တကယ်ထဲထဲဝင်စဖြစ်သွားတဲ့အချိန်ကတော့ကျွန်တော်2016နောက်ပိုင်းဖြစ်တာပေါ့2016မှာကျွန်တော် C-Star ဆိုတဲ့ပြိုင်ပွဲပေါ့ပြိုင်ပွဲကမြန်မာပြည်ကိုလာပြိုင်နေလာပြိုင်နေလာပြီးတော့ဒီဖိတ်ခေါ်ပြီးတော့ဒီက startup တွေပေါ့ကျွန်တော်တို့ top 8ပေါ့ရှစ်ဖွဲ့လောက်ကိုသူက page လုတ်ခိုင်းနေလုတ်ခိုင်းပြီးတော့မှသူတို့အဲ့ဒီကဝင်တာတယောက်ကိုရွေးတာဗောလေအဲ့လိုမျိုးပဲနိုင်ငံပေါင်း85နိုင်ငံဝင်တာရွေးပြီးတော့သူတို့ဆွစ်ဇာလန်နိုင်ငံမှာ global summit ဆိုပြီးတော့ပြိုင်ပွဲပြန်လုပ်တယ်ဗောအဲ့ဒီထဲမှာကျွန်တော်တို့ဝင်တာဖြစ်ပါတယ်ဗောပါသွားတဲ့ချိန်ကျတော့ကျွန်တော်တို့က2019ကျွန်တော် April မှာသူတို့ခေါ်တဲ့အိမ်မှာဆွစ်ဇာလန်မှာကျွန်တော်တို့ startup နဲ့ပတ်သက်တဲ့သင်တန်းတွေဗော boot camp နှစ်ပတ်လောက်ကျွန်တော်တက်ကြတယ်အဲ့ဒီပြိုင်ပွဲနဲ့ရှင်ပြန်ခဲ့ရတယ်ဗောအဲ့တော့အဲ့ဒီကနေမှာကျွန်တော် international နဲ့နိုင်ငံတကာပြည်လုပ်နေလေဆိုတဲ့အတွေ့အကြုံတွေရတယ်အဲ့ဒီအရင်မှာစပြီးတော့ကျွန်တော်တို့ဒီကောင်ကထဲထဲဝင်ဝင်ဒီတစ်ခုတည်းဝင်ကျွန်တော် focus လုပ်ပြီးစပြတော့ဟုတ်ဟို application တွေအမျိုးမျိုးရှိရပါတော့ဒါမှဒီမှာတော်တော်များများ free တွေတုံးတာများလူတွေက family ဖြစ်နေတာရော user တွေက free တုံးရတာပဲပို့ချိုက်တာများအခုနေတော့ဒီဟာကို business တစ်ခုနေနဲ့ဟိုစတဲ့အချိန်မှာပေါ့နော်ဘလို့ပြဿနာရှိရဲ့ဟိုဒါကို person လို့ပါပေါ့နော် business တစ်ခုနေနဲ့တုံးမှုတို့ person နေနဲ့တုံးမှုဆိုတော့ဘလို့ပြဿနာရှိရဲ့မလဲသိချင်တယ်ဒီကတော့ကျွန်တော်တို့ဟို public ကိုဒါဖြန့်တဲ့ application တော်တော်များရှိတယ်ဒါတော့ free ပေါ့ user base ပေါ့အခြေခံပြီးတော့ကျွန်တော်တို့တခြား business model တခုနဲ့ဟိုငွေပြန်ရအောင်ရှာကြတယ်ပေါ့လေကျွန်တော်ကကျတော့အဲ့လို application မျိုးမဟုတ်ဘူးမဟုတ်ဆိုတာဒီဟို public လူတိုင်းသုံးလို့ရတဲ့ application မဟုတ်ဘူးကျွန်တော်တို့မှာအကန့်အသတ်နဲ့ပေါ့လေဒီကျောင်းသားဆိုလေကျွန်တော်တို့ပုဂ္ဂလိကကျောင်းနေရောင်းထားတယ်ရောင်းထားရဆိုအဲ့ရောင်းနေကျောင်းအမိပါပဲသုံးလို့ရတယ်ဆိုတော့အဲ့ specific user ပဲဟို user လေးကိုပဲကျွန်တော်တို့ကဒါကိုပဲကျွန်တော်တက်ကက်ထားတယ်ထားတော့ကျွန်တော်တို့ကဒီငွေကြေးကောက်ခံတဲ့နေရာမှာကျတော့ကျောင်းနဲ့ဟုတ်ကျွန်တော်တို့ရောင်းထားကျောင်းနဲ့ညှိနှိုင်းပြီးတော့သူတို့ကနေပြီးတော့ကောက်ခံပေးတာဗောလေအဲ့လိုမျိုးကောက်ခံပေးရကျတော့ဒီကျောင်းမှာကျောင်းအပ်ထားတယ်ဟိုကျောင်းအပ်တယ်သူတွေကဟိုအပြင်ကျောင်းတစ်ခုမှာဗျာဟိုပုဂ္ဂိကကျောင်းကကျောင်းအပ်တယ်ယူနီဖောင်းကြီးဆိုလေဒါသူတို့ကျောင်းသားပြီးပါပေးရတာပဲဒီအဲ့လိုမျိုးဗောလေသူတို့အစအစကျောင်းလာကလေးအစအသွင်းနေရတယ်အဲ့လိုမျိုးရှိရဲ့အခါမှာကျွန်တော်တို့ဒီ application ဘောကဘာမှမဖြစ်စတော့ပတ်စံလေးဆိုတော့ကျောင်းသားပြီးပါအနေနဲ့တော့ဒီဟိုသူတို့အတွက်ဘာမှဟိုပြဿနာမရှိရအမောင်းလည်းဖြစ်တယ်နောက်ပြီးတော့သူတို့အတွက်ကတော့ဒီကျောင်းနဲ့ communication ကောင်းကောင်းရသွားမယ်ခ
ွင့်တိုင်ကြတာဟိုဒီ application ကတိုင်လို့ရမယ်နောက်ပြီးတော့သူကလေးအတန်းတန်းရှိလားမရှိလားတက်လားမတက်လားသိမယ်နောက်ပြီးတော့ဘယ်နေ့မှစာမွေးရှိလဲကလေးမပြောတယ်သူတို့ကဒီစာမွေးချိန်ကြီးကကြည့်လိုက်တာနဲ့သူသဘောပေါက်နေပြီအမှတ်တွေထွက်ပြီလားဆိုတော့ report ကကြည့်ဆော်ရကြီးနဲ့သွားစီရမလို့တော့ပဲနဲ့ဒီ application မှာသူတို့ကကလေးတွေသူကိုယ်နဲ့ဆိုင်တဲ့သားသမီးပဲကိုကြည့်လို့ရတာဗောလေအဲ့ဒီကလေးတွေရဲ့အချက်အလက်တွေကြည့်လို့ရမယ်နဲ့သူတို့ပေးရတဲ့ဟာတွေသူတို့ရရှိရဲ့ benefit တွေကအများကြီးကွာနေကွာနေတို့တို့ကတော့ဟိုဝေကြီးဆိုင်ကကျွန်တော်တို့တောင်းမှုကသိပြတ်တာမရှိဘူးပေါ့ဟုတ်အဲ့ဒါဆိုတော့ဟိုပါဗောနော်ဒီចောင်းကနေပြီးတော့ဟိုမိចောင်းမိသားမိဘဇီရန်တောင်းဝင်ယူပြီးកောက်ခံပေးတာဗောနော်ចောင်းသားလေးចောင်းသားမိဘဇီရန်လေးကိုကိုတော့တိုက်ရိုက်កောက်ထားတော့မဟုတ်ဘူးဗောနော်ဟုတ်ကဲ့အဲ့ចောင်းသားဟိုចောင်းကပဲတောင်းဝင်ယူပြီးកောက်ခံကျွန်တော်တော့ចောင်းသားမိဘချက်တိုက်ရိုက်កောက်ခံနေပုံစံမျိုးမဟုတ်ပဲចောင်းကိုစီးတင်ပြီးတော့အခုညီတောင်းတော့ចောင်းကကြတော့ဝေကြီးកောက်ခံနေအပိုင်းနေလောက်တာဗောလောက်တော့ကျွန်တော်တို့ရဲ့ចောင်းကလည်းအဲ့လိုမျိုးပေါ့သူတို့ဥမာအားဖြင့်ចောင်းသား2000လောက်ရှိရဲ့ចောင်းမှာ1500လောက်တော့កောက်ခံတာရရရတယ်ဗောအဲ့လိုမျိုးဟိုယာနှုံးပြီးတော့ចောင်းကိုလာပြီးတော့ထည့်ကြတာမျိုးတော့မရှိဘူးဗောလေအဲ့ဒီယာနှုံးယာငယ်နှုံးအများစုကတော့ကျွန်တော်တို့ဒါထည့်ကြရတယ်ပေါ့အဲ့လိုမျိုးတော့ရှိရအောင်အကြောင်းကတာဝန်ယူပြီးတော့ကျွန်တော်တို့ကောက်ခံပြီးရအောင်ဒါပေမဲ့တချို့ကျောင်းသား200 300ရှိတဲ့ကျောင်းတွေအဲကိုပိုင်ကျောင်းတွေကြောင့်ကျွန်တော်တို့အပြတ်တခါတည်းဒီဟိုဖြူဖြူယူတဲ့လိုက်သူတို့ပေးရပဲဆန်သူတို့ကကျောင်းကကြိုတင်ပြီးတော့စိုက်ပေးတဲ့သဘောမျိုးပေးတာပေါ့ပေးပြီးတော့မှသူတို့ကသူတို့မိဘရှိရပြန်ကောက်တဲ့သဘောမျိုးတွေလည်းရှိတာပေါ့ဒါပေမဲ့ကျွန်တော်တို့ကလည်း support အကုန်လုံးပေးရတာပေါ့လေကျောင်းသားမိဘလက်ထက်ထည့်ရကျောင်းသားမိဘကိုရှင်းပြတာကျွန်တော်ဝန်ထမ်းတွေကအကုန်လိုက်လုပ်ပေးပါတယ်ဟိုအဲ့ application ကဖြစ်နေတာဟိုဝန်ဆောင်ကပတ်စံဘယ်လိုမျိုးယူတာမျိုးဟိုတနည်းစာဘယ်လိုလဲ annual ပဲယူလာတာဘယ်လိုမျိုးယူလဲအဲ့တနည်းစာ annual ပေါ့တစ်လကိုဒါ1000ဝန်းကျင်ပဲကြာရတယ်တနည်းစာသူတို့ကဒီ academy year တစ်ခုလုံးမှာငွေကြက်1000ပဲကြာတာပေါ့လေအဲကျောင်းသားမိဘအနေနဲ့ပေးရမှာပေါ့အဲ့ဆိုကျောင်းကတစ်ခါလဲအဲ့လိုအကိုလိုစကျောင်းလဲတနည်းစာအကိုလိုကစပြီးယူထားလိုက်တာဟုတ်ကဲ့ဟုတ်ကဲ့တနည်းစာကိုတနည်းပြမှာပေးတာမျိုးမဟုတ်ပဲတနည်းစာတော့တစ်ခါလဲကျောင်းသားလာထည့်တဲ့အချိန်မှာပေါ့ဟိုဒါပေမဲ့ကျွန်တော်တို့ကလနဲ့တွေ့တယ်ဆိုတော့တစ်ခါလေကျတော့သူတို့ဂျုံကျောင်းဖွင့်နေဆိုပြီးကျွန်တော်တို့ကဇူလိုင်လောက်မှထည့်ပစ်တာတော့ဩဂတ်လောက်မှထည့်ပစ်တာဆိုရင်တော့ဟိုတသောင်းအပြည့်မရဘူးပေါ့အဲ့လိုမျိုးတယောက်ကို8000လို့ပေါ့တော့အဲ့လိုမျိုးဖြစ်တာလည်းရှိရပါလေအဲ့လိုဟိုတလား1000ဆိုတဲ့နှုန်းထားနဲ့ကျွန်တော်ကောက်ခံတာဖြစ်တယ်အဲ့ဒါပေါ့နော်ဟိုကျောင်းသားမိဘစီရဲ့ကောက်တယ်ဆိုတော့အကျောင်းသားအပေးရှင်တဲ့မိဘတွေအတွက်ကြတော့ကျောင်းအောင်ပဲသူတို့ဟိုတနည်းတစ်ပုံအစီအစဉ်ပြီးတော့ဟိုလိုရှင်းပေးလိုက်ရပုံစံပေါ့ဟိုမပေးရှင်တဲ့မိဘတွေရှိမယ်လေဒါမျိုးအဲ့လိုရရင်ကျောင်းအောင်ပဲရှင်းပေးတယ်သူကကြတော့မပေးရှင်တဲ့ဆိုတာတချို့ကဒီကျောင်းကိုလာမထည့်ပြတဲ့မိဘတွေလည်းရှိရဲအဲ့လိုပြောရကျွန်တော်တို့လည်းမရဘူးပေါ့လေကျောင်းသားအများစုရရဲဆိုရင်တော့ကျွန်တော်တို့ကဒါအဆင်ပြေနေပါပြီဟုတ်အဲ့လိုမျိုးပေါ့တချို့ကကြတော့သူတို့ကသူတို့ကျောင်းကိုယ်တိုင်တာဝန်ယူကြတာတော့များပါတယ်ဒီကိုကျောင်းကိုတရားဆိုဘယ်လောက်ကြမယ်သူတို့ရှင်းပေးလိုက်ပြီးတော့ကျောင်းသားမိဘတွေသူတို့ဒါခေါ်ယူပြီးတော့ထည့်ပြရပါတော့ဒါဆိုအဲ့တုံးတဲ့ကျောင်းကကျောင်းသားမိပါနဲ့ app ဆိုတော့မထည့်မနေရအချက်ထည့်ရတဲ့တော့ရှိတာပေါ့နော်အဲ့မထည့်မနေရဆိုတာဒါလာမထည့်လို့လည်းရှိကြတာပဲအဲ့လိုမျိုးတော့ရှိတာပေါ့ဟိုမထည့်မနေရဆိုတော့သူတို့ထည့်ရင်ဒီဝန်ဆောင်မှုတွေရမယ်ပေါ့ဟိုသူတို့မထည့်ရင်ဒီဝန်ဆောင်မှုမရဘူးပေါ့သို့တော့ဟိုမထည့်မနေရစနစ်ပုံစံမျိုးထီတော့ဖြစ်တင်တာပေါ့ဥမာpaperwork နဲ့တချို့သွားနေရတဲ့ဆိုတာမျိုးကိုမဖြစ်အောင်ဖြည်းဖြည်းချင်းစီရောဒီ app application ကိုအကုန်လုံးရအောင်ရေးတော့အောင်တော့ကျွန်တော်တို့စူးစမ်းပြီးဆောင်ရွက်ရမှာပေါ့ဒါပေမဲ့အခုရှိတော့ရောင်းသမီးအကြောင်းနေပါတော့ရာဂိုင်းတို့အများစုပေါ့လေတချို့ကကျွန်တော်မိဘကဒီကျောင်းမှာသာထားထားတာအဝေးရောက်နေတာတော့မလာပြစ်တော့အကြောင်းနဲ့အဆက်အသွယ်တော်တော်နေလူမျိုးတွေကြတော့လာမစုံပြစ်တာမထည့်ပြနောက်ပြီးတော့ကျွန်တော်တို့ application ထည့်ဖို့ဖိတ်ခေါ်ရက်ညက်မှာသူတို့မအားတာတွေပေါ့လေအဲ့လိုမျိုးလေးနေကျုံကြိုက်တဲ့ရာဂိုင်းတို့နေမထည့်ပြဘူးပေါ့အဲ့တော့လက်ရှိမှာပေါ့နော်အခုလိုကြောင်းနေတာဒီကြောင်းပုဂ္ဂိကကြောင်းဘယ်နှကြောင်းတော့ရှိတယ်လဲအဲ့ဒါကြောင်းဟာပုဂ္ဂိကကြောင်းကျွန်တော်ဆေးကြောင်းဝင်းကျင်တော့ရှိတယ်ဒီဖြန့်ကျက်နေတာပေါ့ရန်ကုန်မန္တလေးနေပြီးတော့အဲ့လိုကြောက်စေတောင်ကြီးမှာလည်းရှိတယ်အဲ့လိုမျိုးပေါ့လေကျွန်တော်တို့ဟုတ်ဘူးဟိုပါပေါ့ဒီဟိုကိုပိုင်အထက်တန်းကြောင်းပေါ့လေအဲ့လိုကြောင်းလေးတွေကိုကျွန်တော်တို့ကစပြီးတော့ကြောင်းထားတာပေါ့အဲ့လိုမျိုးပေါ့နော်တုံးကြည့်ပြီးတော့သူတို့ဘက်ကဘယ်ကွန်ပလိန်းပါညာဘာမျိုးတွေရှိတယ်မလဲအဲ့ဒါတက်ပါညာကိုလို့တွေ့လဲမသိမြအဲ complaint ကတော့ဘယ်လိုလဲဆိုတော့ဒီ requirement တွေထပ်တက်တာပေါ့ဟိုကျွန်တော်တို့က requirement ထပ်တက်တယ်သူတို့လုပ်ရင်းနဲ့ဒါလေးတွေလိုချင်တယ်ဆိုတဲ့ဟာမျိုးဒီဒါမျိုးပေါ့လေတချို့ကျောင်းကတော့ပေးတာပဲ3နာရီရှိတာပေါ့တချို့ကတော့သူတို့လိုချင်တဲ့ကျောင်းများသောအားဖြင့်တော့အဲ့လိုချင်တဲ့အချက်တွေရှိတော့ကျွန်တော်တို့ကလုပ်ပေးနိုင်တဲ့အချက်တွေလုပ်ပေးနိုင်တယ်တချို့ကျွန်တော် school management system ဖြစ်တယ်ဖြစ်နေတဲ့အခါမှာကျွန်တော်တို့ scope တွေကမပါတဲ့ဝင်ဆောင်မှုတွေကြောင့်ကျွန်တော်တို့လည်းလုပ်မပေးနိုင်ဘူးပေါ့နိဥပမာအဖြစ်ဘယ်လိုပြောမလဲဆိုတော့ကျွန်တော်ចောင်းလားကတွင်းနေဆိုဒီចောင်းလားကဘယ်သူတွင်းနေပဲပါတွင်းနေចောင်းလားကတွင်းနေစနစ်တွေပဲပထမထားပေးရចောင်းလားကဘယ်လောက်ရလဲပေါ့ဒါပေမဲ့သူတို့က expand နေ video တွေပါထည့်ပြီးတော့ accounting system တခုလိုမျိုးကြာရင်တော့ဒါဒီကျွန်တော် school management နေမှာမပါတော့ဘူးပေါ့ဒါဒီ school ERP ပုံစံမျိုးဖြစ်ပြီးတော့ accounting တသက်လိုတာပေါ့အဲ့တော့ကျွန်တော်တို့ဒီ focus ကဒီចောင်းသားရဲ့မိပါရဲ့ဆရာရဲ့ဒီ focus ဖြစ်တဲ့အတွက်အဲ့ဘိုင်းเนี่ยကျွန်တော်မလုပ်ထားပေးရသေးရဲ့အတွက်ကြောင့်အဲ့ဒီတချို့ဝန်ဆောင်မှုတွေကြတော့သူတို့လိုချင်ပေမဲ့ကျွန်တော်မပေးနိုင်ခဲ့တာလည်းရှိတော့အဲ့ဒီ
ဆိုးရအကြောင်းအပဲအကြောင်းလေးကိုတော့ဟိုကျွန်တော်ပြောထားပြီးတယ်အခုကတော့ဆိုးရတော့ကျွန်တော်တို့ဟိုပါလေအခြေခံထက်လေဟိုတက္ကသိုလ်အခြေခံပထမစမ်းဘလို့ပေါ့လေဒါပေမဲ့ဟိုကတက္ကသိုလ်ကျွန်တော်တို့ပို့ပြီးတော့စိတ်ဝင်စားပြီးတော့ဒါစပြတ်တယ်စပြတ်တယ်ဆိုဘာကြောင့်လဲဆိုတော့ကျွန်တော်တို့အပြန်တွေးကြည့်တဲ့ခါမှာကျွန်တော်တို့ application ထည့်ခဲ့ရယူကလည်းမနေဘူးဆိုတော့ကျွန်တော်တို့ဒီ user တော်တော်များများဒီပုဂ္ဂလိကကြောင့်မိဘတွေကိုထည့်ခဲ့တော့ကျွန်တော်တို့ကလည်းတယ်ဖုန်းအမျိုးသားရယ်ကျွန်တော်တချို့ဆိုကျွန်တော်တို့မမြင်ဘူးတဲ့အမျိုးသားကြီးကိုင်နေမိပါရအောင်ရှိရပေါ့ရှိတော့ကျွန်တော် application ထည့်ရတဲ့အခါမှာတချို့ဟိုပြောသူတို့ဖုန်းရဲ့ဒီ version name ညာတို့ပေါ့တို့တချို့ကြုံတဲ့ပြဿနာလေးတွေလည်းရှိရှိတော့သူတို့တချို့သိမကျွမ်းကျင်နားမလည်ရလည်းရှိရှိတော့ကျွန်တော်တို့ကပြန်တွက်ကြည့်တော့ဒီចောင်းသားဒီတက္ကသိုလ်ចောင်းနေဖိတ်ဝင်သားဆိုတော့တက္ကသိုလ်ចောင်းကကြတော့ចောင်းသားမိပါကိုပေးမှာမဟုတ်ဘူးလေဒီ app ကကျွန်တော်ចောင်းသားတွေကိုပေးမှာចောင်းသားတွေကြတော့ဒါဖုန်းကတော့ဒါဟိုတင်းတင်းလျှောက်ပတ်တဲ့ဖုန်းကင်ကြရတယ်ညာရယ်နောက်ပြီးတော့သူတို့ကလည်း internet အမြင်နဲ့တုံးနေရဲ့ user တွေဒါအများသောအများရှိရအတွက်သူတို့ဒီ browser တွေဘာတွေကဆက်တုံးနေခါတွေက update တွေဖြစ်နေကြတယ်အဲ့တော့နောက်တစ်ခုက training လုပ်တဲ့အပိုင်းမှာလဲဒီဟိုခြေကန်ចောင်းနေမှာရှိရဲ့အင်အားဆရာဆရာမတွေ training လုပ်ရမှာ ਨੇ ဟိုတက္ကသိုလ်ကဆရာဆရာမတွေ training လုပ်ရမှာအပိုင်းကြရင်တော့ဒီဟိုတက္ကသိုလ်ကဆရာဆရာမတွေအပိုင်းကတော့ကျွန်တော်တို့ဒါပို့ပြီးတော့တွေ့ကူနေမယ်လို့ကျွန်တော်ခံမှန်းနေပါခံမှန်းတော့ကျွန်တော်ကဟို University တွေကိုစပြီးတော့လုပ်ကြည့်ပြီးတော့မှဒါဒီအဆင့်ဆင့်ပေါ်အခြေခံနေဆက်ပြီးတော့လုပ်မယ်ဆိုတဲ့ပုံစံမျိုးစဉ်းစားထားပါတယ်ဟိုအဲ့တက္ကသိုလ်ထဲမှာဟိုပညာရေးစနေပြီလားမသိဘူးအခုကျွန်တော်တို့ပညာရေးတက္ကသိုလ်စပါတယ်ဟိုစပြီးတော့ကျွန်တော် data ရေးဖြစ်တုံးနေပါတယ်တုံးနေဆိုဆရာဆရာမတွေ training လည်းပေးပြီးပြီဒီကចောင်းသားကြီးကတော့ lower ဌာနရဲ့အကုန်လုံးကျွန်တော်က training ဒီ system ကိုအသုံးပြုရဌာနအကုန်လုံး training နေပေးပြီးတဲ့အဆင့်ပေါ့သူတို့အသုံးဆွဲနေပြီကျွန်တော်တို့အနေနဲ့ channel ဆင်းရတော့ဒါចောင်းသားကြီးလက်ထက် application ထည့်ပေးမယ်အဆင့်တစ်ခုတော့ကြံသေးတယ်ဟိုចောင်းသားတုံးတာညိပြီးတော့မှကျွန်တော်တို့ app ကိုနှက်ပေးလို့ရမှာပေါ့လေအဲ့တော့ចောင်းကိုတုံးနေပြီးရင်ကျွန်တော် application ကိုဒါထည့်မယ်ပေါ့ဒီပြီးတော့နောက်တစ်ခုက UFA ကလည်းစပါတယ်ဟို UFA စတယ်ဆိုတော့ UFA ကတော့ဟိုပါပေါ့ဒီ training တွေတချို့ပြီးနေပြီစပြီးတော့စမ်းသပ်သုံးဆွဲတဲ့အဆင့်ကိုရောက်တော့မယ်ပေါ့အဲ့ဒီအဆင့်ပေါ့လေနောက်ပြီးတော့ကျွန်တော်တို့တခြားကျောင်းတွေလည်းတက္ကသိုလ်တွေလည်းစပြီးဆွေးနွေးနေရလေးတော့ရှိပါတယ်ဟုတ်နောက်ပြီးကျွန်တော်မြန်မာနိုင်ငံကဟို case ဆက်ဆက်ပေါ့လေအစိုးရရုံးလုပ်ငန်းတွေအများ paperwork တွေများတော့လူတွေအဲ့အထဲပဲရင်းနေနေကြတော့เนาะဟုတ်ကဲ့ဟုတ်ဒီအဲ့လိုမျိုးအခုကျောင်းတွေစတယ်အစိုးရကျောင်းတွေရစတယ်ဆိုတော့သူတို့အနေနဲ့ပေါ့ဒီဒါနဲ့လောက်အောင်မှာဒါကြီးကိုအလုပ်တစ်ခုအနေနဲ့ဆံဆံမအနေနဲ့လောက်ရမယ်ဟာပေါ့တွင်းရမယ်ဟာမှာဒီလိုမျိုးသူတို့ဘက်ကမလုပ်ချင်တာမျိုးဟိုအသားစီးပေါ့တခုခုအကိုတို့အဲ့အမျိုးဘယ်လိုမျိုးညှိယူရတာမသိဟိုဖြည့်ရအားနဲ့ကျအချို့မဖြည့်မချင်တာဟာမျိုးရှိမယ်အကိုမျိုးဘယ်လိုဆက်ပြောလဲကျွန်တော်တို့တော့ဟိုပေါ့ဒါတေချာ training လည်းပေးရဲတေချာညှိနှိုင်းရဲအဓိကတော့ paperwork အသားကြနေရဲနေရာမှာကျွန်တော် system တုံးရတဲ့ဟာ challenge ကအကြီးပေါ့ခက်ရဲ့ဖြည့်ရှင်းရတာပေါ့အဲဒီလွယ်တော့လွယ်ကူတဲ့ကိစ္စတော့မဟုတ်ဘူးအော်ဒါမှမဟုတ်ကျွန်တော်ဖြည်းဖြည်းချင်းဒီကျွန်တော်ဌာနအဲ့ဒီလိုက်သွားရင်ねအဲကျွန်တော်ရှိမှာပါလာတဲ့ဌာနအဲ့ရှိရတချို့ကတော်တော်ကြီးကိုချိန်ချက်ပြောင်းနေသူတို့ကတော့ဘယ်လိုလဲဆိုတော့အစပိုင်းတော့ခတ်နေတာဒီအလုပ်အဖို့တစ်ခုလိုမျိုးအမြင်မြင်နေရတာပေါ့နှစ်ခုကလည်းအပြိုင်နေနေသွားနေရတဲ့အခြေအနေဆိုတော့လေအဲ့တော့ကျွန်တော်တို့ကတော့အဲဘယ်လိုစဉ်းစားလဲဆိုတော့သူတို့ user တွေ data entry ကတော့သူတို့မဖြစ်မနေထည့်နေရတော့ဒါအမှတ်စင်ရင်းနေရှိတယ်ဆိုကြတော့အမှတ်တွက်တယ်ဒီ GP အတွက်တဲ့ system တွေပါခေကူလေးလောက်တာရှိတယ်အခုလက်ရှိလည်းတို့ကဒီ Excel မှာထည့်ရတယ်အဲ့ဒီမှာကျွန်တော်တို့ system အပြောင်းလဲထည့်မယ်ဆိုတော့သဘောပေါ့လေသဘောလို့ရအဲ့လိုပြီးတော့ဒီအမှတ်စင်ကြောင့်ကြီးကွင်းရှိရဲ့ UI ခံတတ်တာရှိရောတို့တော့တုံးနေကြလို့ပဲတုံးရမှာဖြစ်တဲ့အတွက်ကျွန်တော်တို့အဲ့ဒီအပိုင်းတော့သိပ္ပတနာမရှိဘူးပေါ့ဒီက attendance ကို record လုပ်တဲ့အပိုင်းမှာတော့နည်းနည်းလေးတော့အခက်ခဲရှိတယ်။ဆရာမအကုန်လုံး 100% သုံးမှကျွန်တော် brand လို့ရမှာဆိုတော့အခုကျတော့များသောအားဖြင့်ရခိုင်တုံးကတော်တော်များများနှိမ့်စင် live သုံးနိုင်ပေမဲ့တချို့ live မသုံးနိုင်တဲ့အပိုင်းတွေရှိတော့ကျွန်တော်တို့ဘယ်လိုဖြည့်ရှင်းပေးရလဲဆိုရင်တချို့တော့မသုံးနိုင်တဲ့အပိုင်းတွေကိုကျွန်တော်တို့ administrator တွေပေါ့လေသီးသန့်ထားပြီးတော့အဲဒီဒီ wipe ကူပြီးတော့လုတ်ပေးနေတဲ့အပိုင်းပေါ့အဲလိုကျွန်တော်တို့ဖြည့်ဖြည့်ချင်းစဉ်းစားထားတော့တို့လက်ထက်အကုန်လုံး your in ချက်ချင်းသွားလို့ကတော့အတိအအောင်မြင်မှာမဟုတ်ဘူးလေအဲတော့ကျွန်တော်တို့တွဲဖက်ပြီးတော့ဒါလုတ်ပေးနေတယ်ပေါ့လုတ်ပေးနေတာနောက်ဆုံးသူတို့လည်းအဆင်ပြေသွားတဲ့ချိန်ကျရင်ဟိုအကုန်လုံးလက်ထဲမှာဟိုကျွန်တော်တို့ဘာမှကုရရမလို့တော့ပဲလေဟိုသူတို့ကသူတို့ run နိုင်မလို့ကျွန်တော်မျှော်နေပါတယ်ပြီးတော့အခြားသော solution တွေလည်းကျွန်တော်စဉ်းစားနေပါတယ်ဟုတ်နောက်တစ်ခုကပေါ့နော်ဒီဟိုဖြစ်တော့ over ပေါ့နော်အဲ့တော့ဖြည့်နေတယ်မှာပေါ့ error တက်လိုက်တာပေါ့နော်မဖြည့်မိတာလို့ဟိုတခုခုပေါ့ကျောင်းခေါ်ချင်းသူမဖြည့်တာအမှတ်စင်းမဖြည့်တာအဲ့လိုမျိုးတွေဖြစ်လာရင်ဘယ်လိုမျိုးဖြည့်ရှင်းဖို့ရှိလဲမသိဘူးပြဿနာဘယ်လိုရှိလဲဟုတ်ကဲ့သူတို့ကိုယ်တိုင်လည်းပြန်ပြင်လို့ရတယ်ဗျအဲ့ဒီဥစ္စာလေသူတို့ဒိတ်မှားသွားတာအခုသူကသူအလွယ်တကူပြန်ပြင်လို့ရတယ်ဆရာမဆိုဆရာမကိုယ်တိုင်သူကိုယ်တိုင်ဟိုကဆရာမကိုယ်တိုင်အလွယ်တကူပြင်လို့ရတယ်အဲ့လိုမျိုးသူတို့ကအဲ့လိုမျိုးချွတ်ချွတ်ကြီးမလုတတ်တော့ဘူးဆိုလို့ရှိရင်ကျွန်တော်တို့ရှိကိုဖုံးဆက်ကြတယ်ဗောဖုံးဆက်ပြီးတော့အခုညီတောင်းနေဆရာမတို့ရှိတော့ဒီဟာ
မှားဖြည့်လိုက်ပြီးဥမာ semester မှားဖြည့်ရတော့မှားဖြည့်လိုက်ပြီးချဲဒီမှာအဲတစ်ချက်လေးပြင်ပေးပါဦးလို့ပေးပါဦးကျွန်တော်တို့ကလည်းအဲ့လိုမျိုးကြတော့ပြင်ပေးလုပ်ပေးတယ်ပေါ့မှန်တယ်ကြတော့နောက်ပြီးတော့နောက်တစ်ခေါက်ကြတော့ကျွန်တော်ထပ်သွားပြီးတော့ဆရာမဒီလိုဆိုရင်တော့ဒီနေရာမှာဒီလိုပြင်လို့ရတယ်ဆိုတော့ဒီစီချာလေးထပ်ပြီးတော့ပြောပြပေးတာပေါ့လေဟိုကိုလိုအခုအကြောင်းနေတယ်မိတ်ဆက်ပြီးဒီအစိုးရအကြောင်းနေပေါ့နော်ဟိုကိုစပိုးကြီးစိတ်ဝင်စားတာပေါ့ကိုလိုဘာကြီးလုပ်နေတယ်ပေါ့နော်အဲမျိုးဘာလို့အခုတော့ user ကဟိုပုံကြီးကအဓိကဖြစ်နေတော့လေဒီ user ကြောင်းကများတာအစိုးရကြောင်းတွေကများတာပေါ့နော်ဒီအစိုးရကြောင်းတွေအလုံး3နိုင်မှုအတွက်ကိုလိုဘလိုမျိုးဟိုလုပ်နေလဲဒီအဓိလုပ်နေတယ်ပေါ့လေအဲကျွန်တော်တို့ကတော့တက္ကသိုလ်တွေကိုစကျင်တယ်တက္ကသိုလ်တွေစကြမှာပေါ့စမှာပဲပြီးမှာပဲအခြေခံဟိုတက္ကသိုလ်တော့အများကြီးဆိုတာတဲ့ကျွန်တော်တို့ဒီရန်ကုန်မှာရှိတဲ့တက္ကသိုလ်10ကျောင်းလောက်ကိုကျွန်တော်တို့ဒီနှစ်ထဲမှာစရန်ကြည့်မှာပေါ့ပြီးမှာပဲကျွန်တော်တို့ဖြည်းဖြည်းချင်းဒီတခြားအကုန်လုံး face by face တက်ဖို့တော့ plan project plan လေးစီစဉ်ထားရှိပါတယ်အဲဒီချက်ချင်းတော့ပြီးသွားတဲ့ခါမျိုးမဟုတ်ပဲနဲ့လေကျွန်တော်တို့နှစ်နှစ်သုံးနှစ်အတွင်းမှာဒီသူ့ရဲ့ plan အတိုင်းပေါ့လေကျောင်းနေသွားဖို့ရှိအောင်အဲဒီဟိုဘာပေါ့ university တွေပြီးမှာကျွန်တော်တို့အခြေခံကျောင်းတွေဘက်ကလည်းဟိုလုပ်ဖြစ်မယ်လို့ကျွန်တော်တို့မျှော်လင့်ပါဟုတ်နောက်ခုကပေါ့ဒီမြန်မာပြည်မှာပေါ့နော်ဒီ phone app ဆိုရင်အလကားသုံးရတာဟိုပဲမြန်မာဖြစ်နေကြတာပေါ့နော်ဒီအာမျိုးပေါ့နော်ဒီဟိုစီးပွားဖြစ်လုပ်တဲ့ app ဆိုတော့တော်တော်ရှိသလောက်ပါရှာပါအကိုလိုကကြတော့ဒါကြောင်းနဲ့ဟိုလုပ်ငန်းနဲ့ဆရာတဲ့တာမရှိဘူးเนาะ user တို့တိုင်းရောက်လာမျိုးအခုလုံးအထိရောမတွေ့သေးဘူးအသိမရှိဘူးเนาะအကိုအနေနဲ့ကြပါဘောဒီဟာမျိုးပေါ့เนาะဟိုဒီလိုမျိုးဈေးကွက်ပေါ့ဘလို့ကိုမြင်ပါတယ်ဒီ application ဈေးကွက်ပေါ့เนาะရှိရှာဘောအခု software ဆွဲနေရေးနေတွေရှိတယ်ဒီ application ကိုလုပ်ဖို့ဒါပေမဲ့တော်တော်များများဟိုပြင်လောက်မှဖြစ်ဘူးเนาะဟိုမြန်မာနိုင်ငံမှာလို့ application တခုပေါက်သွားရင်သူကဒေါ်လာတန်းချီတန်းသွားပြီသူဘောတော့မြန်မာပြည်မှာအဲ့လိုနေထားမျိုးအခုဘလို့ဈေးကွက်နေထားဘလို့မြင်ပါတယ်ဘလို့ရှိပါတယ်ပေါ့နော်အဲ့ဒီချိန်မှာဈေးကွက်နေထားတော့လေတချို့တော့အလုပ်ဖြစ်နေလို့ရှိတာပဲလေရှိရဆိုတော့ဒီ application မှာဂျွန်ညာတွေပါတယ်ဒီ Google ကဂျွန်ညာတွေပါတော့ထည့်တာတွေပါတယ်ရှိတယ်အဲ့ဟိုအဲ့လိုမျိုးသုံးညာလေရှိကို user တော့ free ပေးပြီးတော့ဒီဂျွန်ညာထည့်ရပေါ်လာနေပြီးတော့ပြန်ရတဲ့ model ဒီနေ့တနိုင်တပိုင်းဒီလိုမျိုးအခုပြောတဲ့တိုင်းနဲ့ချီပေါက်တာမျိုးဆိုတာထက်အဲ့လိုမျိုးဝင်ဝင်ကောင်းကောင်းရတဲ့လူတွေတော့ကျွန်တော်တို့ဟိုမြင်ဘူးနေတာဗောလေ app developer တွေအဲ့လိုမျိုး app company တွေရှိကြပါတယ်အဲဒါမှမဟုတ်ကျွန်တော်မြင်နေရတော့ game တို့ပါလို့လေအဲ့ဒါတွေတော့ပိုပေါက်နေ game ဆိုတာထက်ဟိုကျွန်တော်ရှိမှာဒီပေါက်လာတဲ့ application ဒီထူးဆန်းတာဗောဒီ user ကရဲ့စိတ်ဝင်စားမှုဗောလေ game ပေါ့ game မှာငွေကြေးထည့်ပြီးတော့နည်းနည်းလောင်းစားလုပ်ရတဲ့ game မျိုးပုံစံမျိုးတွေရတော့ပေါက်နေတယ်အဲတော်တော်များလေငွေကြီးတော်တော်များအခုပြောသလိုမျိုးရနေကြတယ်ဂိမ်းတွေရှိတယ်ပေါ့အဲအဲ့ဒါကြတော့ဒီ user ရဲ့ requirement နဲ့ကွက်တီဖြစ်သွားတယ်ပေါ့အဲ့လိုမျိုးဟိုဖယူတလီတီအသုံးဝင်မဲ့ app မျိုးကြတော့ဒီကမှစိတ်ဝင်စားမှုအားနည်းတဲ့ပုံစံမျိုးဟိုအခုအမြင်ပေါ့အချိန်ရောရှိတာပေါ့ရှိတာပေါ့အခုလောဆယ်ဒီမှာဟိုအလကားဟာနေပဲဟိုပါပေါ့နော် user family ရဲ့ဖြစ်နေရော user တွေနဲ့ဒီ app ဆိုသုံးအောင်ကောင်းမှန်းသိလာပြီးတော့ဒီဟာမျိုးပေါ့နော်ဒါဒီ app စီကိုစီးပွားဖြစ်လုပ်လို့ရတဲ့ဟာမျိုးလေကိုယ်ဝမြင်လားမသိဘူးအနောက်နာကမှာလုံးလို့ရတဲ့ပုံစံရတော့လေစီးပွားပြည့်ကျွန်တော်တို့ကကြာဒီ system ရောင်းတဲ့ပုံစံမျိုးဖြစ်တာပေါ့ application ဒီလိုမျိုးဟိုဥမာကျွန်တော်လည်းဒီဟို public ကိုထုတ်ချလိုက်တဲ့ application ဖြစ်တော့ရောင်းစားလို့လွယ်မှာမဟုတ်ဘူးလေဒါကြတော့ဒီ system ရဲ့ user base ပေါ်အခြေခံပြီးကျွန်တော်တို့ပတ်စံယူရဲဆိုတဲ့ model နဲ့ကိုကျွန်တော်တို့ကယူရဲပုံစံဟိုအဲတကယ်တော့နောက်ပိုင်းဆိုလေသူတို့က user ကြီးကတကယ် charge လုပ်တယ်ဆိုတော့အထက်လေအဲ့ဒီ user base ပေါ်အခြေခံပြီးတော့ကျွန်တော်တို့ပတ်စံချတဲ့နည်းလမ်းတွေပဲအသုံးຕົງຕິນແຖ່ນແຫຼະອັນນັ້ນມາແບບ application ປောက်ຜູ້ຍາແຫຼະ user ຕະຄູຄູກະໂຕເລຊັ້ນບໍ່ຕ້ອງຈີຢາດີແບບນະບໍ່ມັນບໍ່ຕິດີແບບນະທີ່ application ຕະຄູອຸໄວໄປບີ້ເດີ້ລະດາວໂຫຼດເລົ່າວ່າໄດ້ສອຍຄິດກະບໍ່ຊິເດີ້ບໍ່ອ້າຍປົ່ງຕາມຢູ່ມາເຈົ້າເລົ່າ app ກໍ user ໄດ້ free ໄປຢາບໍ່ອັນຫນ້າປາຍເຈົ້າເລົ່າທີ່ platform ກະແລະຫນ້າປາຍທີ່ user end user account ນີ້ຫາອ້າຍຖ້າຕະຄູປຽນເຈົ້າເລົ່າດາ free ທີ່ຕົ້າບໍ່ອະສີເຊຍຊິແຫຼະບໍ່ຢູ່ເລົ່າဒီတော့အဲမြန်မာပြည်မှာလည်းအဲ software ရေးတွေများပါတယ်ဖန်တီးရတယ်လူငယ်တို့များများလည်းအဲ့ဒါမျိုးဖန်တီးကြရရှိပါဒါပေမဲ့အဲ့လိုပေါ့အလကားနယ်ပဲပွားနေကြတော့စီးပွားဖြစ်ရေရှည်ရက်တည်နိုင်တာမျိုးကမျိုးွားဖြစ်တော့အကိုကဒီ app school ပေါ့စီးပွားဖြစ်ရက်တည်နိုင်မပေါ့ဘူးအတွက်အကိုမြင်လာပေါ့ဘာကြီးလုံးမထင်ပါလဲအဓိကလေအဓိကကျွန်တော် startup လုပ်ပြီးဆိုလို့ရှိရင်ဒီအကိုပြောရေးတဲ့လူတွေရှိရယ် developer ရှိရယ်ကျွန်တော်တို့နီးပညာကျောင်းနေလည်းရှိရယ်ကျွန်တော်ချိတ်ဆက်မမိသေးရစီးပွားရေးကျောင်းနေလည်းနီးပညာကျောင်းနေလည်းရချိတ်ဆက်မိတဲ့ပပချောင်းနဲ့ဆိုတော့ startup လုပ်တယ်ဆိုတော့ကျွန်တော်နီးပညာတွေမှာမှန်တယ်သို့တော့ကျွန်တော်က CEO တာဝန် UX ကျွန်တော်ကလည်းဟိုက business ပိုင်းကိုပူဖက်လာတယ်တပေါ်ကျွန်တော်ကဒီ
ဒီဟိုကျွန်တော်တို့ startup မှာဆိုရင် technical သမားတွေရှိမယ်ဟိုကစီးပွားရေးအတွက်ကို marketing တို့ sales တို့ဟို business development တို့ကိုကျွမ်းကျင်တဲ့လူတွေလည်းရှိမယ်အဲကျွန်တော်တို့ကိုယ်တိုင်ကကြာတော့လေဒီဟို tech or business တော့တစ်ခုလို့အဓိက IT business ပေါ့ဗျာအဲ့ဒါကိုသိရမှာနည်းပညာပဲသိပြီးတော့ကျွန်တော်တို့လုံးလုံးလို့မရဘူးဘာဘာကြောင့်လဲဆိုတော့နည်းပညာပဲသိရဆိုနည်းပညာပြည့်ကြတော့ကိုလုံးချင်တာကိုလုံးကြအများတယ်နည်းပညာနဲ့ဟိုပါပေါ့အနုပညာရဲ့ကြော်လည်းမတူလေသဘောတစ်ခုကဒီနည်းပညာ product တစ်ခုကကိုလုံးချင်လို့လို့တော့မရဘူးဒီ business ဒီလူတွေဘာလိုချင်လဲပေါ့လေ needs and wants ကိုသိရတယ်နောက်တစ်ခုကကျွန်တော်တို့စီးပွားရေးမှာကျွန်တော်လုံးလာတဲ့ကျွန်တော်နည်းပညာသမားတွေလိုမျိုး business ကို handle လုပ်တွေမှာပြောင်းလာတော့ needs and wants မှာလူတွေကကျွန်တော်ကလိုအပ်မယ်လို့ထင်ပြီးတော့နည်းပညာသမားတွေကထွင်ကြတာတီထွင်ကြတာဒါပေမဲ့လူတွေကလိုအပ်တာတဲ့သူတို့ wants ကိုပို့လို့ချင်တာနီသူတို့လိုအပ်နေတာဟိုသူတို့လိုချင်တာကိုပို့ပြီးပတ်စံပေးပြီးဝယ်လို့ကြတယ်ပေါ့လေအဲ့ဒီ market ကိုသိရမယ်ပေါ့လေအဲ့လိုမျိုးစီးပွားရေး business ပိုင်းကိုသိရမယ်ပေါ့အဲ့တော့ဟိုသူတို့ startup တွေဖွဲ့ကြရင်နည်းပညာသမားတွေပဲလေဖွဲ့လို့မရဘူးပေါ့လေ business သမားနည်းပညာသမားဖွဲ့ရဥပမာ roadband တခုလို့ပေါ့ drum d ရဲ့လူကတီးမယ် guitar d ရဲ့လူကတီးမယ် vocal ဆိုရဲ့လူကဆိုမယ်ပေါ့လေအဲ့လိုမျိုးဒီအမှ t1 အမြန်မြန်ဖြစ်မှာပေါ့ဥပမာ drum သမားတွေပဲ band ထောင်လို့မရဘူး guitar သမားတွေပဲ band လို့ဖို့အဆင်မပြေတဲ့လိုမျိုးပေါ့လေအဲ့လိုမျိုးပူပေါင်းပြီးတော့လူငယ်တွေကလှုပ်တဲ့အဲ့ဒါမှပဲအောင်မြင်နိုင်မှာဟုတ်နောက်တစ်ခုပေါ့လေမြန်မာပြည်မှာရှိတာဒီလုပ်ငန်းတစ်ခုအောင်မြင်လိုက်ပုံစံကိုကူးကြတာပေါ့နော်ကူးချပြီးလုပ်တော့အေးအခုအေး app စာထားပါတော့နော်အခုတွင်ကျယ်လာပြီးပေါက်လာပြီးဆိုရင်အဲ့ဒီပုံအခုလိုပုံစံတိုင်းပုံစံကိုကူးချပြီးလုပ်ပြီးအဲဟိုသူတို့ရောင်းမယ်ကိုလိုတဲ့ဈေးချပြီးရောင်းမယ်အဲ့လိုမျိုးတွေအတွက်ဟိုဘာပြင်ဆင်ထားလဲဟိုဘာပြင်ဆင်ထားလဲကျွန်တော်စပြီးတော့ရွေးချယ်တွေကကျွန်တော်တို့ကဒီ passion ပေါ့ဓာတ်ကြီးကိုကျွန်တော်ဖြစ်ချင်တယ်ဆိုဆန္ဒပေါ့လေအဲ့ဒီဟာနဲ့လုတ်တာပေါ့အဓိကစီးပွားရေးဆိုတာကျွန်တော်တို့မှာနည်းနည်းလေးခက်နေတာ startup လုတ်တယ်စီးပွားရေးလုတ်တယ်ကျွန်တော်တို့နိုင်ငံရဲ့စီးပွားရေးအခြေအနေဖြစ်နေတဲ့အတိုင်းအတာမှာကျွန်တော်တို့ဒီကျွန်တော်တို့အတွက်ကျွန်တော်တို့အတွက်တော့တော်တော်ခက်ခဲနေတဲ့ခုကဒီစာဝင်နေရေးအတွက်ပေါ့တပြိုင်တည်းအလုပ်လုပ်နေရတယ်ပုံစံဖြစ်နေတယ်အဲ့တော့ကျွန်တော်တို့ရီမန်းညက်ပိုင်းနိုင်အပြင်ဝေကြီးရရှိတဲ့ပိုင်းကိုလည်းကျွန်တော်တို့ကအပူတွဲပြီးတော့ဆောင်ရွက်နေရဖြစ်တယ်အဲ့လိုမျိုးဖြစ်နေတယ်ဗျာဖြစ်နေကြတော့ကျွန်တော်တို့ဒီကတော့ကျွန်တော်တို့ဒီဆိုလိုချင်တာဒီ passion ကိုအခြေခံတယ်ငွေရဖို့ကြီးပဲလုပ်တယ်ဆိုလို့ရှင်တကယ်တော့ဘယ်လိုပဲကုန်တူကူချကူချဒီစီးပွားရေးဆက်ဆံပဲလုပ်မယ်ဆိုရင်တစ်နှစ်နှစ်နှစ်တို့သုံးနှစ်ပေါ့နောက်ပြန်ဆုတ်သွားကြတာပဲအဲကျွန်တော်တို့ ਨੇ ပုံစံတူတွေလည်းမရှိဘူးအရင်တုန်းကလည်းရှိခဲ့တယ်အခုလည်းရှိနေတယ်ပေါ့ဒါပေမဲ့တစ်ဖြည်းဖြည်းနဲ့တစ်ခုပြီးတစ်ခုပျောက်ကွယ်သွားကြတယ်ဒါဟိုကျွန်တော်တို့ကကြံနေခဲ့တယ်ဆိုတော့ကျွန်တော်တို့တော်တော်ကောင်းပါပြီးတော့ပေပြီးတော့ဒါမှဖြစ်ဖြစ်အောင်လုပ်မယ်ဆိုတော့ကျွန်တော်ဆုံးဖြတ်ချက်နဲ့ကျွန်တော်တို့ကကြံခဲ့တဲ့သဘောပေါ့အဲ့တော့ထပ်ပေါ်လာလဲကျွန်တော်တို့ကသိပြီးတော့စိတ်မပူဟိုမှာ market ကလူတော်မှပူတည်တည်သို့တော်သူတို့အခက်အခဲတစ်ခုရောက်သွားရဲ့အချိန်ကျရင်အဲ့ကမကြော်လွားနိုင်ဘူးဟိုကသူတို့ backing ကောင်းမရှိဘူးဆိုတော့မကြော်လွားနိုင်ဘူးပေါ့လေမကြော်လွားနိုင်ကြံခဲ့မှာပဲအဲ့တော့ကျွန်တော်တို့ကမဖြစ်ဖြစ်အောင်ဒါကြီးကိုလုပ်မယ်ဆိုတော့တန်တိထန်နဲ့လုပ်ကြရတဲ့အတွက်ကြောင့်ကျွန်တော်တို့ကဒီအခက်အခဲကဘောင်းဆုံးကြော်လာပြီအခုလည်းကြော်လာနေရတော့မယ်အခုလည်းရှိနေတော့မယ်ဟုတ်နောက်တစ်ခုကဒီ market ကြီးကအဲတော်တော်ခက်ခဲတဲ့ market တစ်ခုဖြစ်တယ်ခက်ခဲတဲ့ market ဆိုတော့ဒီကစီးပွားရေးသမားတွေကပုံစံတူကူးတယ်ဆိုကြဆိုတော့ညာလဲငွေဖြစ်လွယ်တာကိုလုပ်ချင်ကြတာအမိကျမိသားကောင်းချက်ကောင်းစားပေါ့မင်းနဲ့ပြန်ချက်ချင်းရမှာခုရင်ခုရတဲ့ဟာမျိုးပေါ့လေအချိန်တိုတွင်းတော့ရတာမျိုးလူချင်း long term invest မျိုးစိတ်ဝင်စားမယ်လူတွေရတယ်နေကြတယ်နေကြတော့ဟိုကျွန်တော်တို့ရှိမှမျက်စိတွေလည်းမှားပြီးတော့ competitive ဖြစ်လာတဲ့လူတွေရလည်းအချိန်တိုင်းတာတစ်ခုရောက်တော့နောက်ဆုတ်သွားကြတာပါပဲအဲ့လိုမျိုးကြုံတွေ့ရပါဟိုကိုခုနကပြောပါပါတယ်နော်နေပညာနဲ့မှာနေပညာလောက်အောင်ဖြစ်တဲ့စီးပွားရေးကြောက်သိပေါ့မလို့ကြောက်သူတို့စီမှာစီးပွားရေးလုပ်တယ်ကိုကလည်းနှမျိုးလုံးလုပ်နေရပါဘူးနေပညာနဲ့မှာလည်းဖြစ်နေစီးပွားရေးနဲ့ရက်တွေဟိုအဲ့လိုမျိုးပေါ့အဲ့လိုလှုပ်ချင်တဲ့လူငယ်တွေပေါ့စီးပွားပြေးလှုပ်ချင်တဲ့လူငယ်နိပညာသမားတွေအကိုနောက်ဆုံးမှာ message ပေးချင်တယ်မိခင်ဗျနိပညာသမားတွေဒီရောဒီဘုံ app တွေ app တွေဖန်တီးရဲ့လူတွေပေါ့တော်တယ်စီးပွားပြေးလှုပ်ချင်တယ်ဟုတ်ကဲ့ဟုတ်ကဲ့ဘာပေးချင်လဲဆိုတော့ဒီကိုက startup တစ်ခုထောင်ပြီဆိုရင်ကိုယ့်ရဲ့ position ကိုသိရတယ်ကိုယ့်ရဲ့ roles and responsibility ကိုကောင်းကောင်းသဘောပေါက်ရတယ်ပေါ့ကိုက chief technical officer ပေါ့ CTO လုပ်မှာလား chief executive officer ဆိုတော့ CEO လုပ်မှာလားဒါမှမဟုတ် chief operation officerဒီအဲ့လိုမျိုး C level officer ရှိကြတယ် CEO လုံးမှာလာပေါ့လေ something like that အဲ့လိုမျိုးတခြားညာနေလည်းရှိကြတယ်ပေါ့ရှိတော့ကိုကဘာလုံးမှာလဲကိုက CEO လုံးမှာလာအဲ့တော့နိုင်ငံတကာကကြည့်လိုက်ပေါ့ဒီ CEO တွေကဒီ technical နေ့တိုင်းကိုတိုင်ထိုင်ရေးနေသလားပေါ့လေအဲ့တော့ကျွန်တော်တို့ကဒီတစ်ခုခုကိုရွေးချင်ကျွန်တော်တစ်ခုခုကိုဆွန့်လို့ရသဘောပေါက်ပါတယ်အဲ့ကိစ္စကိုသဘောပေါက်ဖို့လိုတယ်ကျွန်တော်နည်းပညာသမားဆိုရင်ကျွန်တော် coding မရေးတာဒါတော်တော်ကြာပြီဘာကြောင့်လဲကျွန်တော် CEO ကိုဒီ coding ရေးရတယ်ဟာမို့ဒါ real CEO never code ပေါ့ကိုကြီးတည်းမလို့ပေါ့လေတပေါ်ကိုကလည်း CEO CTO role ကိုလည်းကိုယူထားရဆိုရင်ဟို business ကို handle လုပ်နေမှာမဟုတ်ကိုကနည်းပညာကိုအရင်လုပ်ချင်တယ်အချက်မြတ်လို့တယ်အဲ့ဒါဆိုလည်း CEO တယောက်နားလိုက်အဲဒါကို partner တယောက်ရှာလိုက်
တတိတိတိအဲ့လိုမျိုးပေါ့လေကျွန်တော်အကြံပေးခြင်းတယ်အဲ့တော့ကိုယ်လုံးတဲ့လုံးထိုက်တဲ့အလုပ်ကိုဝင်လုပ်ကြပေါ့လေလူမှန်နေရမှာဝင်လုပ်မှာဒါအောင်အောင်မြင်နိုင်မယ်လို့ကျွန်တော်ကဟိုပါပေါ့ကျွန်တော်အကြံပေးခြင်းတယ်ပေါ့ချား business တွေရမတူတာတွဲလို့လို့မရဘူးเนาะဒီပညာလုံးဝနေပညာတက်တက်ပဲလို့စီးပွားရေးဟိုဖြစ်လို့ရတယ်ကိုကစီးပွားရေးနေရာတခုနေနေယူပါရင်တော့ဒီပညာကျန်တဲ့လူတွေနေမဲ့လို့လောက်ရမယ်ဆိုတော့ပေါ့အဲတဘောဆိုတာကျွန်တော်ကနီးပညာမှာအရေးကြီးတဲ့အပိုင်းတွေတော့နောက်က architecture အပိုင်းတွေဟိုကျွန်တော်တို့ data model design တွေ database system အဲ့လိုမျိုးအရေးကြီးတဲ့နေရာတွေမှာကျွန်တော် import ဝင်ပါတယ်ဟိုက technical team မှာလည်းကျွန်တော် import ဝင်ပါတယ်သို့တော့ကျွန်တော်ဆိုလိုတာ CEO ဖြစ်တဲ့ technical မှာကျွန်တော်အများကြီး import လုပ်လို့မရအောင်ဝင်ပါနေတော့မယ်အဲဒီမှာဟို development လုပ်တဲ့အပိုင်း coding ဝင်ရေးတဲ့အပိုင်းကျတော့ဝင်မှာပါတော့ပဲ ਨੇ management အပိုင်းမှာတော့ဒါဝင်ပါတယ်ဟိုဘက်မှာလည်းကျွန်တော်ဒီတိုင်းဒါ chief operation officer ရှိရမင်းတာဝန်မှာလွှဲထားလို့မရအောင်ဒါကျွန်တော် CEO ဆိုနှစ်ဖက်လုံးကျွန်တော်ပြပြီးတော့ဒါအလုပ်လုပ်ရတဲ့အပိုင်းဖြစ်တဲ့ဟိုဘက် marketing sales business development branding mind အဲ့ဒီပိုင်းတွေကိုလည်းဒါဝင်ရောက်ပြီးတော့ကျွန်တော်ကြီးကြရဲပေါ့ကိုယ့်အလုပ်ကိုလုံမိသွားတဲ့အချိန်ကြရင်တော့ဒါအဆင်ပြေသွားတယ်အဲ့လိုမျိုးကိုယ့်အလုပ်ကိုမလုံနိုင်တဲ့အချိန်ဆိုရင်တော့လုံလို့ရအခက်ခဲကြုံနေရောပေါ့ဟုတ်ကျေးဇူးတင်ပါတယ်ပေါ့ချိန်ပေးပြီးဖြစ်ပြီလားဟုတ်ကဲ့ဟိုကျွန်တော်လည်းမေးမြန်းပေးရတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်